เอ็นจันนารุนี่นายนวันนี่บิดอเฮ้ยเป็นดีเวลาเห็นนี่เห็นเนี่ยบ้านมันบ่เนี่ยแต่กาซีนคือพอบ่าวลาบุรู้อะไรยังมีเวสซาดงดูเนี่ยแหละดูเดลาดูเวจันนารุเอ็ดีสายมิวทอลุดูดีด้วยเลยตัวเอ็ดสายมิวทอลุดเดตินันนี่บ้านมันนี่บ่เนี่ยกงหลงบ่ที่เห็นนี่เห็นเดียวที่พยายามย้อนชาเรียนเนี่ยมาเลยกันดันเช็คเลยที่ทราบไปด้วยสีลาบีเนี่ยเดินเนี่ยสนิทเดียจ้าที่เลิกอาเซียเลยทำมาไม่รู้บ่าวผู้ลาบูลัวบีสูดอ่ะยังมีรสสิบินตาเอี่ยนี่มีรสจันนรุลีลังขอเก็บไว้ไอ้ลีลังขอเรียกข้ามาจันนรุกุมนีบ่าวเวบ่เลยกุมนีงากูบ่จันนรุแต่เวียวเสียงใหญ่มีรสมาไอ้ที่เทียนี่มีรสจันนรุที่ในงานนั้นบูบังสาวยมุที่ private public sector ที่ผู้อำนวยการหมู่ตรวจกูจันนรุที่นายนนท์ตรวจกูที่จูบอยู่ในเมฆนะอันนี้ถ้าเก้าทรงผิดเด็ดจันนรุที่กรมนิยมยุ่ยเชื่อเกี่ยงผิดบาร์เลยเราไอ้ลูกยุ่ยเรียกเข้ามาเลยสิการเจที่บาบาร์เลยอะไรเราบาร์เลยสิเราที่จันนรุที่ปฐมาตุที่เวียนใหญ่เนี่ย private กรมนิยมบอกเลยจันนรุสุดกรมนิยมเวียนใหญ่นับผิดบาร์เลยแล้วดีทีนี้มีหนังกูอยากเก็บดีสูรุษเนาะมีอาจูเนาะมีอาวิคันซานไหนมูสูบุโร่ public กูนี่พูดซีบิโรมาสาวยันผู้สูบุโร่ด่าซีมิสิกันเนี่ยมาเลยเทิดดูมียิสระทาวาร์จันนอนี่เนี่ยเลยดีนาท้าวเนี่ยเซตนักขุนในการเนี่ยซาบิโรมาดีจูซาพอสาวเงี้ยเลยเนี่ยมาตีโลวาเอซิเซตดีพูดมีรูดได้กงมณีโอเลยจันโรดีมีอะไรกงมณีเนี่ยไหมพูดสิทางเกล้าพิเดดด้วยตาโอโรเนียเลยดีมีอะบ่เลยจูยาชิซิเมะไปนิโอจันโรท้าวเช่าจันโรตาอาตังเกล้าพิเดดด้วยดีจันโรเอ็มเอเอ็กซ์กงมณีเนี่ยกงมณีเด็ดดีท้าวมีโรมาจันโรดีมีอะไรกงมณีเดียพูดสิมีโรมาก้าวเดินพอเกล้าพิบาร์จะน้องนี่เนี่ยเบี้ยวมันสวยเนาะแต่ได้ไม่ดีบ่เนาะแต่กงเวียนเหมี่ยวแค่บาร์เลยปีดีเลยพี่แค่บาร์เลยบางทีเราจะสอจะน้องรู้ดีเอ็มเอี้ยสุดซาดเดมีโรมาจะน้องรู้พูดจีดทองเดเชนเนียซาบิโดจะน้องรู้ดีดิสติดคัมเปนีที่คุ้มชื่อลาวสามยันตัวเมย์สุดเลยยิ้มมันเจยิ้มเจดีเลยสีบาร์เลยแล้วจะน้องรู้เนี่ยดีกงมณีนี่เนี่ยบอกเลย MAX นี่เนี่ยที่สร้างเด็ดใบมาก็น่าจะน้องมีอะไรรู้ยูเอเจก้าชีบิดาแต่เป็นมายูเอเจก้าชีบิดาพี่เด็ดเลยซาบิโรมาที่สุชีอาโคเซนฮาซาบิโรมาท้าวเช่าลงงานเซนเตียลงมาจันนรุที่ตอนนี้เลสเต้กงมณีพี่เอาลูกเนื้อสุรียูเอเจบ่เนาะที่ยูเอเจดีเนี่ยจันนรุว่าที่สนิทจานเนี่ยที่ corporate governance เนี่ยสามารถเดชเชียร์ได้ยาวเมื่อใบนิ้วเลยจันนรุสนิทจะสามารถเดชแล้วจันนรุเองที่ลงงานคุยสิมาอุชงหูเลย corporate governance เนี่ยจันนรุสนิทจะสามารถเข้าเลยไอ้ฮาร์เรียไอ้ลูกสามารถเข้ามือเย่ยาละนี่เนี่ยตาจันนรุมาจ้างมาเวจันนรุดัลลิสต์คอมพานีตะคุนี่เนี่ยนะโน้ตนี่บิดอวายสิสานี่บิดอตีมันบิวบิดอจันนรุตาลิสติ้งลูกคุณปีโรมาพิจารณาเป็นจำนวนนี้เนี่ยตายี่เวเกเรกิสาตะคุเนาะพิเชงเกเรเนาะอเมียด้วยจูชิซิเมะลงงานสิ่งตะคุตาลูกคุณยาวีสุดเลยอันนี้เท้าตายาวลาวีพิจารณาเป็นจำนวนได้ไม่ตีวันท้าวเลยแต่เราต้องอามีมีกูมีมีต้องอาปีเกราเวลดูเอ็บยัวมาบ่เนาะถ้าเรียกพิมยาวเอาวันวันจูซาบิโรดาวเองตีส่วนเนี่ยสามยันปีเกเรจันโอ้ยแต่ดีแมเนจเมนต์ผู้ใดเนาะสีมาวิชุดเดียผู้ใดนั่นหมายจันโอ้ยแต่บิวดีผู้วันนี้บ่เนาะบูรอบดาริกดาริโอเลยแต่ทุกจันโอ้ยเจสุดเดมาเนี่ยแล้วทีลูแต่พิมยาวลาบุดรักกูจันโอ้ยมูลาบ่เลยจันโอ้ยยูเอเจกูอะไรแต่อเมียเอจูโหสังเวยนายาเมย์สุดเลยที่
ยืเจยิมันจะดีชีวิตรับเจได้ด้วยอาจจะนรกด่าเท่าชอบแต่ไม่มีกูไม่มีเลยเท่าเพี้ยกูเพี้ยเอาโลยามีสุดตานิทานจะนรกสามารถเคยเจเจ็บบาดอารมณ์ที่ยาเด็ดได้ไหมยามันกูมีเตรียมเพี้ยลาบีสโลเชียดียามันกูมีโอเชียเทวินยาเด็ดเชียเชนีโลลาเจบบ์เนาะนั่นคือเนาะမျောလင်းထားတယ်မျောလင်းကျဲနောက်တစ်ခါအာကိုဟာယုံကြည်မှုဆိုတာဒါတွေအားလုံးဟာကျွန်တော်တို့အင်မတန်အရေးကြီးတဲ့အချက်တွေဖြစ်ပါတယ်အဲ့တော့ကျွန်တော် listed company ကိုဝင်လိုက်ပြီเนาะ listed ဖြစ်ပြီဆိုလို့ရှိရင်အဲ့ဒါဒီ share ပိုင်ဆိုင်ထားတဲ့လူတွေကလည်းမိမိတို့ရဲ့ share တွေကိုသူတို့ရဲ့เนาะလိုအပ်ချက်เนาะအချိန်နေအရရပုံမှန်မူတည်ပြီးတော့ရောင်းလို့တဲ့လူတွေရှိရင်လည်းရောင်းချလို့ရမယ်ဝင်လင်းမြင်သာစွာနဲ့ရောင်းချလို့ရမယ်ဒီနေ့ရောင်းချခြင်းနဲ့ဆိုရင်ဒီနေ့ရောင်းချလို့ရတယ်เนาะအဲ့ဒီလိုပဲဒီမိမိတို့ရဲ့ဟာလာစုဆောင်းထားတဲ့ငွေတွေရှိမယ်ဟာလာစုဆောင်းထားရှိချက်ကလေးတွေရှိမယ်နောက်ကျွန်တော်တို့ဒီရင်းနှီးမြှုပ်နှံခြင်းနဲ့เนาะပုံကိုအလွာသီးသီးရပုံကိုတွေရှိကြမယ်အဲ့ဒီပုံကိုတွေကလည်းသူတို့အနေနဲ့ဒီကုမ္ပဏီရဲ့ရှေ့အလားအလာနောက်တစ်ခါကုမ္ပဏီရဲ့เนาะကျွန်တော်တို့အမြတ်ဝေစုပေါ့လေဒီရရှိနိုင်မဲ့အနေထားတွေအားလုံးဟာပွင့်လင်းမြင်သာရှိလာတော့မှဖြစ်ပါတယ်အဲ့လိုပွင့်လင်းမြင်သာရှိမှလည်းယင်းနှမြုံနိုင်ခြင်းတဲ့လူတွေအတွက်လည်းဒါစေချမ်းသာစွာနဲ့ယင်းနှမြုံနိုင်နိုင်မယ်နောက်တစ်ခါယင်းနှမြုံနိုင်လို့ဟလာဒီအစုရှယ်ယာတွေပိုင်ဆိုင်ပြီးဆိုလို့ရှိရင်လည်းသူတို့ရဲ့အစုရှယ်ယာတွေကိုကျွန်တော်တို့ဒီစနစ်တကျနဲ့နော်ကျွန်တော်တို့ပိုင်ဆိုင်နိုင်တဲ့အနေအထားရှိပါတယ်။နောက် listed ဆိုတဲ့အနေအထားဟိုတာမန်အနေအထားမဟုတ်ပါဘူးခင်ဗျ။ဒီ listing ဟိုလွတ်ခွင့်ရဖို့ဆိုတာအင်မတန်မှဒီစီမင်းစီကံအနေနဲ့အစုရှယ်ယာရှင်တွေကိုကာကွယ်တဲ့နော်နှီးစင်တွေဒါစီမင်းစီကံတွေအများကြီးရှိပါတယ်။တော့ဒီဟာတွေပေါ်မှာကျွန်တော်တို့ကဆောင်ရွက်တာဖြစ်တဲ့အတွက်အစောင်းရသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒါအစုရှင်နေနေလဲဒီပုံမိုးပြီးတော့မှအကျိုးကျေးဇူးတွေရရှိနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ဟိုအလွန်ပေါ့လေဟိုအရေးကြီးတဲ့ကျွန်တော်တို့ရှေ့ဒီနိုင်ငံတော်ရဲ့ဖွံ့ဖြိုးတိုးတက်မှုနော်နေနဲ့ပတ်သက်ပြီးတော့မှတကယ်စဉ်းစားမယ်ဆိုလို့ရှိရင်လဲအာကျွန်တော်တို့ဒီနိုင်ငံတကာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုဟာပွင့်လင်းမြင်သာမှုရှိတဲ့နောက်ကတာဝန်ယူမှုတာဝန်ခံမှုရှိတဲ့စီးပွားရေးလုပ်ငန်းတွေဖြစ်တည်လာဖို့ဆိုတာအမှန်တမ်းအရေးကြီးပါတယ်။အဲဒီလိုကုမ္ပဏီတွေမှာမိမိတို့ရဲ့ချွေးနှဲစာပဲပြောပြောစုဆောင်းငွေကိုပဲပြောပြောဒီငွေများကိုဒါရင်းနှီးမြှုပ်နှံခွင့်ရရှိခြင်းဟာဒါကျွန်တော်တို့အစုရှယ်ယာရှင်တွေရဲ့စိတ်အေးချမ်းသာမှုနဲ့ဒါအားကိုးယုံကြည်ရမှုတွေကိုဆောင်ရင်းပေးနိုင်လာမှာဖြစ်ပါတယ်လို့ဒါလေးကျွန်တော်ပြောချင်ပါတယ်နောင်တိုးချက်ပြီးဆောင်ရွက်သွားမဲ့လုပ်ငန်းအခြားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မပြောခင်မှာအခုလက်ရှိလုပ်ငန်းရဲ့ဖွံ့ဖြိုးတိုးတက်လာတဲ့အခြေအနေလေးတွေကိုကျွန်တော်အမြဲသုံးသပ်မှာဖြစ်ပါတယ်ကျွန်တော်တို့အခုဆောင်ရွက်နေတဲ့ဆောင်ရွက်ချက်တွေနောက်တစ်ခါနော်ရရှိလာမဲ့နော်အကျိုးကျေးဇူးပေါ့လေဒီကိုကြည့်မယ်ဆိုလို့ချင်းကျွန်တော်တို့ရဲ့ယခုဒါနေ့စဉ်နဲ့အမျှလစဉ်နဲ့အမျှနေ့စဉ်နဲ့အမျှကျွန်တော်တို့တိုးတက်လာတဲ့တိုးတက်တဲ့ဟိုအနေထားတွေကတကယ်တော့90ရာခိုင်နှုန်းတောင်မရှိသေးပါဘူးเนาะကျွန်တော်တို့ထပ်ပြီးတော့ဆက်ပြီးတော့အကောင့်တွေအဖော်စရာမြေတွေလည်းကျန်တယ်เนาะလှုပ်စရာလုပ်ငန်းတွေလည်းအများကြီးကျန်ပါတယ်အဲ့ဒီလုပ်ငန်းတွေကနေပြီးတော့ရရှိလာနိုင်တဲ့နေ့စဉ်ဝင်ငွေเนาะလစဉ်ဝင်ငွေစသဖြင့်ဒါတွေကလည်းဆက်လက်ပြီးတော့ဒါရရှိမှာဖြစ်ပါတယ်ဒါတွေကိုစနစ်တကျနဲ့ဟလာအလေလွင့်နည်းနည်းနဲ့เนาะကျွန်တော်အကျိုးမြတ်သူရှယ်ရှင်နေရင်းနှီးမြှုပ်နှံထားတဲ့အရင်းနှီးတွေကိုเนาะအကျိုးရစေဖို့ဆိုတာကျွန်တော်တို့ရဲ့ဒီ management top management လို့ခေါ်တဲ့ကျွန်တော်တို့ BOD ပေါ့เนาะဒီBOD ဖွဲ့တွေရဲ့စူးစမ်းအထောက်အမှုဟာအင်မတန်အရေးကြီးပါတယ်အဲ့တော့ဒီဆောင်ရွက်ရမယ့်မူလလုပ်ငန်းကြီးကိုကျွန်တော်တို့အရင်ဆုံးအောင်မြင်တိုးတက်အောင်ဆောင်ရွက်ရမယ်ဆောင်ရွက်ဖို့ကျွန်တော်တို့ရည်ရွယ်ပါတယ်ဆောင်ရွက်ပြီးတဲ့အခါမှာကျွန်တော်တို့တိုးချက်ဆောင်ရွက်ဖို့ဆိုတာတော့အဓိကကတော့ကျွန်တော်တို့ရဲ့အဓိကဆောင်ရွက်နေတဲ့လုပ်ငန်းဆိုရင်ဒီငင်းကုန်း
่าละกาซีผิดอ่ะบ่ทีนี้กูละกาซีเนี่ยฟังก์ชันบ่ตู้เนี่ยผิดดีนี่ในอนิทาของจิมันဆိုလို့ရှင်ထုတ်လုပ်သူတွေเนี่ยစားသုံးသူတွေရဲ့ရှားမှာကျွန်တော်တို့ကဂွင်းဆက်ကိုချိတ်ဆက်ပေးရတယ်နော်အစားသာရရပါဘို့လीအကျိုးကျေးဇူးရောလုပ်ငန်းဆောင်ရွက်နိုင်မှုတွေရောနော်ဒီတောင်သူတွေရဲ့မှန်ကန်တဲ့ဈေးနှုန်းနဲ့ရောင်းဝယ်ခွင့်ရဖို့ရောဒီစားသုံးသူတွေအနေနဲ့မှန်ကန်တဲ့သိနံတိုင်ရှင်းလက်ဆက်ပြီးတော့အန္တရာယ်ကင်းတဲ့သိနံနဲ့ဟင်းသီးရွက်တွေကိုဝယ်ခွင့်ရဖို့ဆိုတာအမှန်တန်အရေးကြီးတဲ့အတွက်အဲ့ဒီအတွက်ကျွန်တော်တို့လိုအပ်တဲ့ infrastructure တွေ facilities တွေလည်းကျွန်တော်ဈေးကြီးတွေမှာရှိဖို့လိုအပ်ပါတယ်ချုံငုံပြောမယ်ဆိုရင်ပေါ့နော်အဲ့တော့အဲ့ဒါတွေလည်းကျွန်တော်တို့ဆက်ဆောင်ရမယ်အဲ့ဒီအပြင်ကိုကျွန်တော်တို့ရန်ကုန်မြို့မှာစားသုံးနေတဲ့စားသုံးငုံတွေကိုကြည့်မယ်ဆိုလို့ရှိရင်ဒီမြန်မာနိုင်ငံအရရကနေပြီးတော့ဒီစီးဆင်းလာတဲ့ဂုံစီတွေအများကြီးရှိပါတယ်အဲထုံနည်း၎င်းပဲဟာလာနိုင်ငံတကာကနေပြီးတော့ဒီတင်သွင်းပြီးတော့မှစားသုံးကြတဲ့ဒီတည်နှံနေတယ်ねအများကြီးရှိပါတယ်အဲ့တော့ဒါတွေကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့မှဒီဝင်းဆက်ကိုပို့ပြီးတော့ဒီ supply chain တစ်ခုလုံးမှာတကယ် value chain ပေါ့နော်ဒီအနေနဲ့ဒါဖြစ်တည်ဖို့အတွက်ဆောင်ရွက်ရမှာဖြစ်ပါတယ်ဆောင်ရွက်လဲဆောင်ရွက်ဖို့စီမံကြံများချမှတ်ထားပြီးဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့အများဆုံးဆောင်းလင်းစွာပေါ့လေကျွန်တော်တို့ဒီကျိုးချက်ဆောင်ရွက်သွားဖို့ဆိုရင်တော့ကျွန်တော်တို့အခုအားလုံးသိကြတဲ့အတိုင်းပဲဒီရှမ်းပြည်ကနေပြီးတော့ထွက်တဲ့ထွက်ကုန်နေရကျွန်တော်တို့ရဲ့ရန်ကုန်မြို့ကိုဒါနေစင်းနဲ့အမြတ်เนาะကာကြီးကားငယ်နဲ့ဒါအဲရောက်ရှိလာတာလေးရှိပါတယ်အဲ့တော့အဲ့ဒီအတွက်ကိုကျွန်တော်တို့ချမ်းပြည်နယ်မှာကျွန်တော်တို့စူးစီးဈေးပေါ့လေဟိုတာမနာမားကတ်လို့လဲဒါတချို့နိုင်ငံတကာမှာတော့ခေါ်ကြပါတယ်အဲ့ဒီမှာတခါလဲကျွန်တော်တို့ရန်ကုန်မြို့မှာလိုအပ်တဲ့เนาะတည်နှံတွေကိုလက်လက်ဆက်ဆက်နဲ့အချိန်နဲ့တပြေးညီဈေးမှန်နဲ့เนาะတောင်သူတွေလည်းဈေးမှန်ရရှိပြီးတော့ဒီကျွန်တော်တို့ရဲ့ဒီကစားသုံးသူတွေလည်းစားသုံးနိုင်အောင်ဆိုပြီးတော့ကျွန်တော်တို့ကရောက်ရှိလာနိုင်မှုအတွက်အဓိကအားဖြင့်တော့ဒီကျွန်တော်တို့စူးစီးဈေးခွက်ပေါ့အဲ့ဒီအပြင်ကိုအဲ့ဒီဈေးဖြစ်ပေါ်လာဖို့အပြင်ကိုကျွန်တော်တို့ဒီ value added industries ကလည်းပေါ်ပေါ်ဖို့လိုအပ်ပါတယ်ဒါကြောင့်မလို့အဲ့ဒီဒီ industry နဲ့ဒီဆက်ဆိုင်နဲ့နော်သင်တန်းနေဆိုရင်ဒါ industry ဘက်ကိုသွားမယ်စားသုံးသူတွေအတွက်လိုအပ်တာဆိုရင်စားသုံးသူတွေအတွက်သွားမယ်ဆိုတော့ဒီရွေးချယ်နောက်တစ်ခါရန်ကုန်မြို့ကြီးရဲ့အနေထားကျေပြန့်လာတာနဲ့အမျှကျွန်တော်တို့ယခုလက်ရှိရှိနေတဲ့ဈေးများအပြင်ကိုထပ်မံပြီးတော့ဈေးတွေလိုအပ်လာတာဖြစ်တဲ့အတွက်လည်းတချို့ဆိုရင်ဒါဖြစ်သလိုဟလာကျွန်တော်တို့ဈေးငယ်လေးတွေနဲ့ရောင်းချနေတာတွေလည်းဒါရှိတယ်ဆိုတာအများဒီသတိပြုမှုများဖြစ်ပါတယ်အဲ့တော့အဲ့ဒီညွန့်နယ်လိုက်လိုအပ်နေတဲ့နော်ဈေးတွေကိုလည်းဒါတိုးချဲ့ပြီးတော့တိဆောက်ပြီးတော့ဒါဆောင်ရွက်သွားဖို့ကျွန်တော်တို့အစီအစဉ်လေးထားရှိပါတယ်အလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့တည်ယူမှုဆောင်မှုကလည်းအင်မတန်မှအရေးကြီးပါတယ်နော် logistic ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ထုတ်လုပ်တဲ့နော်သိနှံနေစားသုံးသူလက်ကိုရောက်ရှိလာတဲ့အထည်ကိုကျွန်တော်သယ်ဆောင်လာတဲ့အခါမှာအဓိကကတော့ဒီနေသီးသီးရတက်ဆောင်လာတာအခုဒီအများဆုံးဒီကျင့်သုံးနေတာတော့ကားတွေနဲ့တက်ဆောင်လာတာဖြစ်ပါတယ်ကျွန်တော်တို့တက်ဆောင်မှုနည်းစဉ်တွေကိုကြည့်မယ်ဆိုလို့ရှိရင်အချိန်ဆောင်းလင်းစွာရောက်ရှိလာဖို့လိုအပ်ချက်ရှိလို့နော်ဒီတယ်လာတဲ့အပိုင်းမှာရေလန်းကိုအဲဒီသုံးလို့မရရင်တောင်မှအနည်းဆုံးတော့မီထားလန်းမီထားနဲ့တယ်လို့ရတဲ့နေရာတွေအရဆိုမိထားကိုအသုံးပြုပြီးတယ်လာနိုင်မှုလည်းလိုအပ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ခုဈေးတွေကိုကုန်တယ်မိထားများပေါ့နော်လက်ခံပြီးတော့မှအဲကျွန်တော်တို့ဆိုက်ရောက်ပြီးတော့မှကျွန်တော်ပစ္စည်းတွေကိုတိုက်ရိုက်ဈေးကြီးကိုချပြီးတော့မှရောင်းနိုင်မှုပေါ့နော်ဒီဈေးခွက်ကိုတည်နိုင်မှုအတွက်ဒါတွေလည်းကျွန်တော်တို့ခုစီစဉ်နေပါတယ်အခုလောလောဆယ်လည်းကျွန်တော်တို့ရဲ့ဈေးရဲ့တည်နေမှုပေါ့လေဒီအတားကြကတော့ကျွန်တော်ကမိထားလမ်းပေးပါတယ်ကရက်တည်ရှိတာဖြစ်တဲ့အတွက်အခုလည်းကျွန်တော်တို့ဒီเนี่ยนี่ကျွန်တော်ပြေဘက်ကလာတဲ့ဒါမိထားတွေเนาะကုန်နေမိထားတွေဆိုရင်အဲ့ဒီမှာပါတဲ့ဟင်းသီးရွက်တွေကိုကျွန်တော်တို့ဟင်းသီးရွက်တတိဝလံပေါ့လေအဲ့ဒါတွေအားလုံးကိုကျွန်တော်တို့ဒီဈေးချိန်မှရှိတဲ့ဒင်းငင်းမှုရာမှာချပြီးတော့မှကျွန်တော်တို့ဈေးကိုရောင်းချနေတဲ့အနေအထားဖြစ်ပါတယ်နောက်တော့ကျွန်တော်တို့ကဒီဘက်ကဈေးရဲ့လိုအပ်ချက်ပြင်ကိုဈေးရနေပြီးတော့အခြားနေတွေကိုပေးဖို့နိုင်မဲ့တည်နံနေကိုလည်းကျွန်တော်တို့ဒါဆောင်ရွက်သွားဖို့အဲဒီရကျကျွန်တော်ထားရှိပြီးတော့ကျွန်တော် infrastructure တွေကိုလည်းအဲ့ဒီတိုင်းတည်ဆောက်နေပါတယ်ခု
จันนโรอันนี้เนี่ยเราสุขเสียเช่นเนี่ยเอ็งกูนี่ YSX มาเนี่ยดิสก์กัมบารีมาสุขเสียเลยยังมึงว่ามึงเนี่ยบันเดอร์บีโดมาท่านเนี่ยจุ่ยจุ่ยเนี่ยยาชีบีพี่เดี๋ยวเราจะรอยงจีบาร์เลยไอ้ที่ข้ามาจันนโรเนี่ยยามานังเงี้ยยกคู่เลชีอันนี้ท่านเนี่ยถ้าที่เมื่อสโลชีมีอะไรกูมีเนี่ยเชียร์ที่คู่เวเมสุยลูเรียย้อนเล่นตั้งด่าเจ้านรกาพี่เมสุยเนาะยาชีไลลาไทยเนี่ยโจเจซูเชียงอันโจเจซูบอกเลยเนาะใบหน้าใบชีบาร์เต็งการ์โรมีมีโนยินิมิโอนาทาร์เชียร์เรียเวลูบอกเนาะด้วยตามูยินเดลามีฮะนะนั่นที่คู่การ์โรรอดดีดีมาชีเดปงโกรีชีเดยาชีเดအမြန်ဝေစုဒီဗီဒန်ကိုတည်မီပြီးတော့မှကျွန်တော်တို့ဒါမိမိသုံးရင်ဆွဲကျင်တာတွေကိုနှစ်စင်နဲ့အမြဒါရရှိမယ်ဆိုရင်သုံးဆောခွင့်နေဒါရရှိမှာဖြစ်တဲ့အတွက်နော်ဒီဟာကိုလည်းမျှော်လင့်တဲ့ပုံကိုယ်တွေရှိပါတယ်ကျွန်တော်တို့ကတော့ဒီကြံခဲ့တဲ့ကျွန်တော်ဒီလိုဟာသူစီဝါရေးဆောင်ကုမ္ပဏီရဲ့အတွေ့အကြုံအရကျွန်တော်တို့ကနှစ်စင်လဲကျွန်တော်တို့ဒီဗီဒန်တွေပေးခဲ့တာအဲ့ဒါအများသိပဲဖြစ်ပါတယ်တစ်နှစ်မလတ်ကျွန်တော်တို့ဒီဗီဒန်ပေးခဲ့ပါတယ်လေချင်းများချင်းဆိုရတဲ့ကျွန်တော်လုပ်ငန်းရဲ့အခြေအနေနဲ့လိုအပ်ချက်ပေါ်မှာမူတည်ပြီးကျွန်တော်တို့အမြင်ပေးပါတယ်အဲ့လိုပဲအခုကျွန်တော်ဦးဆောင်ဝင်ရနေတဲ့ဒီ MEX ရဲ့နော်ဒီအဆူရှီယာတွေနဲ့ပတ်သက်လို့လည်းဒါကလုပ်ငန်းတွေတိုးချဲ့လာနိုင်အောင်ဆောင်ရွက်နိုင်တဲ့ကျွန်တော်တို့ Beauty အဖွဲ့ရဲ့စူးစမ်းအထောက်အပံ့ပေါ်မှာမူတည်ပြီးတော့ Share Value တွေရတယ်ဒါမြင့်တက်လာမှာဖြစ်သလိုတကယ် Share ရှင်တွေရဲ့မြန်မာနိုင်ငံမှာရှိတဲ့ကျွန်တော်တို့ပြည်သူတွေเสียชินเนี่ยโหลลาเจ็ดဖြစ်တဲ့ dividend ပေါ့နှစ်စဉ်အမြဲဝေစုပုံမှန်ရရှိရေးကိုလည်းကျွန်တော်တို့ဒါဥစားပေးပြီးတော့အမြဲတမ်းကျွန်တော်ဆောင်ရွက်သွားမယ်လို့ဒါကျွန်တော်ရေးမှန်းပါတယ်ဒါဆိုရင်တော့ဒီရရှိတဲ့အစုရှယ်ယာရဲ့အကျိုးအမြတ်အ ਨੇ အများပေါ်မှာမူတည်ပြီးတော့မှအဲ့ဒါမိမိတို့ရဲ့စာဝတ်နေအတွက်သုံးနိုင်တာရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့ကပေးလိုက်တဲ့ရသင်ရတတ်တဲ့လို့ခွဲဝေပေးလိုက်တဲ့ dividend ပေါ့နော်ဒီအမြဲဝေစုကတကယ်တော့အခွန်ဆောင်ပြီးအမြဲဝေစုများဖြစ်ပါအဲ့တော့အဲ့ဒီမိမိတို့ရရှိတဲ့ဒီငွေဟာအခွန်ဆောင်ပြီးငွေဖြစ်တဲ့အတွက်မိမိတို့ဒီအခြေပစ္စည်းပဲဝယ်ဝယ်နော်။နောက်ကျွန်တော်တို့မိမိလိုအပ်တဲ့ဂျန်တဲ့ကားတို့ပါတော့စသဖြင့်အသုံးဆောင်ပစ္စည်းပဲဝယ်ဝယ်ဒါတွေကအလုံးနောက်ထပ်ထပ်မှန်ပြီးတော့အခွန်ပေးဆောင်စရာမလိုပဲနဲ့ဒါဝယ်ယူနိုင်မဲ့အနေအထားဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ MEX မှာဒါရင်းနှီးမြှုပ်နှံတဲ့လူတွေနဲ့အနေနဲ့ပေါ့လေဒီဟာကျွန်တော်တို့နှစ်စင်လဲအမြင်ပွင့်လင်းမြင်သာစွာနဲ့ဒီ listing မလုပ်ခင်တည်းအကိုကျွန်တော်တို့အမြဲတမ်းပြည်သူကိုကျွန်တော်တို့ရဲ့ဒီ share ရှင်တွေသိရှိဖို့ရောနောက်စိတ်ဝင်စားတဲ့လူတွေသိရှိဖို့ရောကျွန်တော်တို့အမြဲတမ်းပွင့်လင်းမြင်သာတဲ့เนาะစီးရင်စရာတွေအလားအလာတွေเนาะငွေကြေးဆိုင်ရာတွေဒါတွေအကုန်လုံးလဲကျွန်တော်တို့အမြဲတမ်းကျွန်တော်တို့ဒါဖြန့်ဝေနေတာဖြစ်ပါတယ်အဲ့ဒီဟာတွေပေါ်မှာเนาะဒီလေ့လာပြီးတော့မှမိမိတို့ရဲ့အကျိုးရှိရာရှိကြအောင်เนาะဆောင်ရွက်နိုင်ရမယ်ရှယ်ယာများဝယ်ယူနိုင်ကြမယ်လို့ကျွန်တော်အနေနဲ့ဟိုတင်ပြလိုပါတယ်ကျေးဇူးများကြီးတင်ပါတယ်